ြင်းထန်တဲ့မျိုးကွဲတွေများပေါ်လာမလားဆိုတာဒါသိပ္ပံပညာရှင်တိုင်းကစိုးရိမ်နေတဲ့အချက်ပေါ့နော်ပေါ်လာရင်တော့သိကြောက်ဖို့ကောင်းတယ်မသေးပြောက်တည်းအများများမှာဆရာတော်ဒီပန်းလိုင်နိုင်ငံတကာအထွေထွေကုသရှင်ယုံကြီးမှာဗမာကဒေါက်တာကျော်သက်ထွန်းဖြစ်ပါတယ်ဒီရှင်ယုံရဲ့အထွေထွေရှင်ကုသဌာနကြီးဟုတ်ပါတော့ clinical director အနေနဲ့တန်းဆောင်နေတာဖြစ်ပါတယ်ခုဆိုရင်ကျွန်တော်တို့ကမ္ဘာမှာကပ်ယောဂအသွင်နဲ့ပေါ့နော် covid 19ယောဂကြီးဖြစ်ပွားနေတာ3နှစ်မိပါလောက်ဖြစ်လာပြီပေါ့အဲ့တော့ဒီ covid ယောဂကတရုတ်ပြည်တရုတ်နိုင်ငံပေါ့နော်ဘဝမျိုးဆက်ပြီးတော့လွန်ခဲ့တဲ့3နှစ်ခန့်က2019ပေါ့ဒီဇင်ဘာလလောက်ကစပြီးပေါ်လာတယ်ပေါ်လာသူတို့ဖြစ်ပွားစေတဲ့ယောဂပိုးကတော့ virus ပိုးပေါ့နော်အဲ့တော့ဒီ virus ပိုးတွေကတဘာဝအတိုင်းသူတို့အများနှံပြောင်းလဲနေတော့သူတို့ကသူတို့ virus ပိုးကပွားများတဲ့ခါမှာမျိုးပွားတဲ့ခါမှာသူကပိုးနဲ့အမှမရှိတဲ့ခါတော့သူကသူမျိုးပွားတယ် replication ပေါ့ဒီမျိုးပွားတိုင်းမှာသူရဲ့ visa တက်တည်းအများနှံပြောင်းလဲနေတယ်ပြောင်းပေမဲ့ဖြစ်လာတဲ့မျိုးကွဲတွေကတချို့ကျတော့လည်းပြန်ပျောက်သွားတယ်ပေါ့နော်ပြန်တော့ဘာမှအရေးမကြီးဘူးပေါ့တချို့မျိုးကွဲတွေကဒီအရင်မူလယောဂပိုးနဲ့မတူဘဲနဲ့နော်ဟိုကျန်ရင်လက္ခဏာတွေအပြုမူတွေကအထူးထူးခြားခြားကွဲပြားပြီးဖြစ်ပေါ်လာတယ်ဖြစ်ပေါ်လာလို့ရှိရင်ကျွန်တော်က variant မျိုးကွဲလို့ခေါ်တာပေါ့နော် variant ဆိုပြီးတော့အဲ့တော့ဒီမျိုးကွဲတွေကိုသူတို့အုပ်စုခွဲတာပေါ့လေအုပ်စု WHO ခွဲတယ်မှာ3အုပ်စုပေါ့ variant of concern ဆိုတော့အခုကျွန်တော်တို့ဒီစိတ်ပူစရာကောင်းတဲ့မျိုးကွဲတွေပေါ့နော်အဲ alpha ဆက်ပြီးတော့ alpha beta gamma delta အခုနောက်ဆုံးလောလောဆယ်ဖြစ်ပွားနေတဲ့နောက်ဆုံးပေါ့ omicron ပေါ့နော် omicron တရားဒီစိတ်ပူစရာကောင်းတဲ့မျိုးကွဲတွေဘာလို့စိတ်ပူစရာကောင်းလဲလို့ပြောလို့ရှိလို့ရှိရင်ဒီမူလနကူ virus ပိုးနဲ့မတူဘဲနဲ့ကိုယ်ဆက်ပြန့်ပွားတဲ့နေရာမှာရောနောက်ပြီးတော့ယောဂပင်းထန်မှုတို့ဆေးရုံတက်နှုံတေနှုံနေနောက်ပြီးတော့ဒီကာကွယ်ဆေးတွေခန္ဓာရဲ့ရှိမှုမရှိမှုရှိတဲ့စမ်းသပ်စစ်ဆေးမှုတွေကုသမှုတွေမှာထိခိုက်မှုပြောင်းလဲမှုရှိနိုင်သလားပဲပေါ့မူတည်ပြီးတော့ပေါ့နော်သူကမျိုးကွဲတွေကိုကျွန်တော်တို့ကသတ်မှတ်ခဲ့တာပေါ့အဲ့တော့အခုဒီ Omicron ကအခုဆိုတော်တော်လေးပြန့်တက်နေပြီတော့နော်ပြန့်တက်နေပြီဆိုတာကအလားအမေရိကရေရောက်တယ် UK European နိုင်ငံအရှိအာရှနိုင်ငံတွေလည်းရောက်တယ်အခုမြန်မာပြည်တွေလည်းရောက်လာလားဆိုတော့ရောက်လာတယ်အရင်မျိုးစိတ်တွေနဲ့ဘယ်လိုကွာလဲဆိုတော့သူ့အရင်ဖြစ်ခဲ့တဲ့ Delta နဲ့ပဲရှင်းကြည့်ကြပါစို့เนาะအဲ့တော့ Delta တော့ကျွန်တော်တို့ဒီတပ်တွေးမှာတော်တော်လေးကိုစိုးစိုးဝါအထိခိုက်ခဲ့တယ်ပေါ့เนาะအစေးုံကျမကြီးဒီဝန်ဆောင်မှုမှာလည်းတော်တော်လေးကိုဝန်ပြသွားတယ်ပေါ့အဲဒယ်တာနဲ့ဆိုင်တော့အိုမီကရွန်ကယောဂပြင်းထန်မှုမှာတိတ်ဆိုးဆိုးဝါမရှိဘူးလို့ယူဆရတယ်။အဲဒါပေမဲ့ကူးစက်နှုံးကြတော့အများဆုံးသူကကူးစက်မှုအများဆုံး virus ပိုးလို့တော့တတ်မှတ်လို့ရတယ်။အခုတတိဆိုရင်တော့ကျွန်တော်တို့လူသေးပြောက်တိတ်မရှိပါဘူးနော်။အဲရှိတယ်ဆိုရင်တောင်မှဘလို့လူမျိုးတွေမှာရှိလဲဆိုတိတ်ပြောကိုကအားနေတဲ့လူတက်တိတ်ကြီးတဲ့လူတွေယောဂအခဏ်ကြီးများတဲ့လူပေါ့နော်ကြောက်ကယောဂဆုပ်ယောဂတခါနှလုံးယောဂတွေပါရှိတဲ့လူတွေမှာပဲသူကအသေးပြောက်များတဲ့တမန်လူအဲငိုတွေကကျန်းမာတဲ့လူတွေအိုမီကွန်ဖြစ်တော့အများဖြစ်တော့နော်သူ့ဘာသူပျောက်သွားနိုင်ဖို့များတယ်ပေါ့နော်နောက်တစ်ခုထူးခြားမှုတစ်ခုကသူကဖြစ်ပြီးတဲ့လူတွေလည်းပြန်ဖြစ်တယ်နော်သူကကိုယ်ခံအားစနစ်ကိုသူကကျော်လွှားနိုင်တယ်ပေါ့အဲ့တော့နောက်ပြီးတော့ကာကွယ်ဆေးထိုးထားတဲ့လူတွေပြန်ဖြစ်တယ်ခင်ဗျပြန်ဖြစ်တယ်ဆိုတော့ကာကွယ်ဆေးဘလောက်ကောင်းတဲ့ကာကွယ်ဆေးကိုဘူစတာတွေဘလောက်ပဲထိုးထိုးOmicron ပြန်ကိုဖြစ်တယ်အဲ့တော့ Omicron ကအခုနောက်ပိုင်းကအရင်ဆုံးက BA1 ဆိုပြီးတော့မျိုးကွဲစိတ်တခုပေါ့နောက်အခုနောက်ပိုင်းဒီကနေမြန် BA2 3 4 5เนาะအဲ့ဒီအဲ့လိုမျိုးကွဲစိတ်တွေပေါ့ထပ်ဆင့်မျိုးကွဲတွေပေါ့ထပ်ပေါ်လာတယ်ထပ်ပေါ်လာတဲ့ဟာတွေကပို့ပြီးတော့ကိုယ်ဆက်နှုံပုံမြန်နေစိတ်ပူစရာကတော့ဘာလဲဆိုတော့နောက်လူတွေကပော့သွားမှာဆိုတော့ပေါ့เนาะဒီအလား Omicron ဘာမှတိတ်ပြီးတော့မစိုးဝါဘူးဆိုပြီးတော့ပော့ပော့နေလို့လည်းမရတော့ဘူးเนาะအလုံးမရလဲဆိုတော့သူဒီဗီဇာပြောင်းလဲတာတွေကအရင်မြန်နေတဲ့အခါကျတော့ဒီကနေပြီးတော့ပြင်းထန်တဲ့မျိုးပေါ်တွေဖြစ်ပေါ်မှာဖြစ်လာမှာကိုဇိုးတာပေါ့ကျွန်တော်ကကြောက်တယ်။ Omicron ကစဖြစ်တဲ့ South Africa တောင်အာဖရိကနိုင်ငံမှာစပေါ်တော့ကစပြီးတော့တတိထားမိတဲ့
အပြင်လူနာကုတဲ့ဆရာမကြီးတယောက်ပေါ့ဆရာမကြီးတယောက်ကသူပြောတာသူကလူနာတွေသူ့စီရောက်လာရင်ဘာတွေနဲ့လာလဲဆိုတော့လူကတိတ်နှုံးနေပေါ့နော်တိတ်နှုံးပြီးတော့ကိုယ်လက်ကြိုက်ခဲတယ်အာနာရေရိုးတယ်နာရှိတယ်နောက်ပြီးတော့လက်ချောင်းနာတယ်ခေါင်းကြိုက်တယ်ကိုယ်လက်တွေကြိုက်တယ်လူကတအားနှုံးသွားတယ်နောက်နာပြီးတော့နှုံးကျသွားတယ်ပေါ့နော်ဒါတွေနဲ့လာတာများတယ်ပေါ့တိတ်ပြီးတော့အမချောင်းဆိုးပြီးအောက်ဆီဂျင်ကျတာလို့အဆုတ်တွေရောင်လာဒီအထိတော့သူကမတွေ့ခဲ့ဘူးဟိုဘာပုံများလဲဆိုတော့ဒီအသက်ရှူလမ်းညာအပေါ်ပိုင်းလက္ခဏာပေါ့နော်အဲ့တော့နှာရှိမယ်နှာယူမယ်လာလေချောင်းနာမယ်ခေါင်းကြိုက်မယ်ကိုယ်လက်ကြိုက်ခဲမယ်နောက်ပြီးတော့ဒီပေါ့လေနှုံးသွားမယ်လူကတအားနှုံးကြတာဒါမျိုးတွေရှိပါတယ်နော်အဲ့ဒါတွေကအများဆုံးပေါ့နကိုကျမ်းမာတဲ့လူပေါ့နော်အသက်ငယ်ငယ်ရွယ်ရွယ်နဲ့ကျမ်းမာတဲ့လူယောဂအခန်းတွေဘာမှမရှိဘဲနဲ့အဲလူလက်ပိုင်းလူငယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့ virus ပိုးတက်တဲ့ဆေးပြင်းတွေတိတ်တောက်ဆရာမလိုပါဘူး။ကဲနောက်တစ်အုပ်စုကတော့ဟိုတိတ်ပြီးတော့အသက်ကြီးတဲ့လူ60 80 80လူမျိုးကဒီလို omicron ဖြစ်လာလို့ရှိရင်တော့စိုးရင်ရတယ်။တမားပြင်းတော့ oxygen ကျပြီးတော့ဟိုဆေးရုံတရားလောက်အောင်တို့နောက်တော့ဒီဟိုဟာတွေဖြစ်ရလောက်အောင်ကတော့မရှိပါဘူး။အရေးပေါ်ကုသတာတော့မရှိဘူး။ဒါပေမဲ့ကိုခံအားနေပြီးတော့တိတ်တက်ကြည့်ပြီးတခြားယောဂါရရှင်တော့အဲ့ဒီယောဂါကြီးပိုဆိုးတတ်တယ်ပေါ့နော်ဥမာအဆုတ်ယောဂါလာရင်ကျယောဂါရှင်ရင်ကျယောဂါကပိုဆိုးအဲ့ဒါကိုလိုက်ကူရတယ်သွေးတိုးယောဂါရှင်ရှိချိုယောဂါရှင်အဲ့ဒါတွေကပိုဆိုးတတ်တယ်ဥမာဒီလိုလူမျိုးကလေဖြတ်တတ်တယ်နှလုံးထတတ်တယ်နှလုံးယောဂါဖောက်တတ်တယ်နောက်ကြောက်ကတ်တွေပါညာပေါ့နော်အဲ့ဒါတွေတော့သတိထားပြီးကူရတာပေါ့သူယောဂါတက်တက်အနေနဲ့ကတော့ဆိုးဝါမှုတိတ်မပြင်းထန်မှုလို့ပဲပြောရပါမယ်ဟိုအစွန်းတစ်ဖက်မရောက်ဖို့လိုတာပေါ့နော်တိတ်ပြတော့လဲကြောက်ပြီးတော့ဟလာအရန်ကြီးဟို restrict လုပ်ရှာလဲမလို့ဒါနိုင်ငံအတီးတီးပေါ့ဒီလိုကျင့်သုံးတဲ့နိုင်ငံမှာအစွန်းနှစ်ခုရှိတယ်ပေါ့တချို့ကျတော့အရန်ကြီးဟလာကိုယ်နိုင်ငံမှာဖြစ်အောင်ဆိုပြီးတော့ restriction တွေအရန်တင်းကျပ်တယ်ထိန်းချုပ်မှုတွေများတယ်တစ်ဖက်ကျတော့လဲပါလဲဆိုတိတ်ရော့ရဲပြီးတော့ပေါ့လိုက်ရင်လဲမဖြစ်ပြန်ဘူးပေါ်ရဲဆိုတာတချို့နိုင်ငံတွေမှာပေါ့လေအမေရိကတချို့ပြည်နယ်တစ်ခုနဲ့တစ်ခုမတူတချို့ပြည်နယ်ကတော့ရှော့ပေးတယ်ဒါပေမဲ့ရှော့လိုက်ရင်ဖြစ်တာများတယ်ဘယ်လိုနေထိုင်ရမလဲဆိုတော့ဟိုအခြေခံဒီဟိုဟာတွေပါပဲအခုအရင်ကိုဗစ်တွေရောလို့ပဲဒီ mask တွေတတ်တာပေါ့နော်နောက်တစ်ခါတယောက်နဲ့တယောက်ဝေးခတ်ဝေးဝေး social physical distancing ပေါ့နော်ဝေးဝေးနေတာတို့လက်မကျခဏဆေးတာတို့နောက်ပြီးတော့လူအုပ်များတဲ့နေရာကိုရှောင်ရမယ်เนาะနောက်တစ်ခုက vaccination ပေါ့เนาะကာကွယ်ဆေးတွေရှိသမျှကာကွယ်ဆေးတွေအခုကျွန်တော်ထွက်ပြေးတာကာကွယ်ဆေးတွေကဘာမှအများကြီးပဲထွက်ပါတယ်เนาะရှိတာကတော့ထိုးဘယ်ကာကွယ်ဆေးအကောင်းဆုံးရယ်မကောင်းတာရယ်လို့ဒီလိုတော့မရှိပါဘူးเนาะနောက်ပြီး booster တွေပေါ့အခု booster လဲဟိုအခု second booster third booster เนาะအထိရောက်လာပြီရတဲ့တော့ booster ကိုဒီ information ရအောင်ယူပြီးတော့ booster ကိုထိုးထားအဲ့တော့ဒီကာကွယ်ဆေးတွေရောအပြည့်အဝကာကွယ်နိုင်လားဆိုတော့အပြည့်အဝတော့မကာကွယ်နိုင်ဘူးအခု Omicron ဆိုရင်ဘယ်ကာကွယ်ဆေးကိုမှသူကဟိုကမဖြစ်ဘူးเนาะကြော်လွားတယ်ပြန်ဖြစ်တယ်ပြန်ဖြစ်ပေမဲ့ပြန်ဖြစ်တိုင်းမထိုးဝဲနေရမလားဆိုဒီလိုလည်းမဟုတ်ဘူးတော့ vaccination ထိုးထားခြင်းအပြင်သူကပြင်းထန်မှုကိုကာကွယ်တယ်အသေးပြောက်ကိုကာကွယ်တယ်เนาะအသေးပြောက်ကာကွယ်ဆေးရုံတက်ရတာတွေကာကွယ်တယ်ဆိုတော့ထိုးထားခြင်းအပြင်တနည်းတလန်းအပြင်တော့အတိုင်းတာတစ်ခုထိတော့သူကကာကွယ်မှုကိုတော့ပေးပါတယ်အဲ့ဒါလေတချို့သိပ္ပံပညာရှင်တွေကဒါစိုးရင်နေတဲ့အချက်တခုပေါ့နော်ဒီမျိုးကွဲတွေကဗိုင်းရပ်စ်တိုင်းကမျိုးဒီဗီဇအများအားပြောင်းနေတာပြောင်းနေတာဆိုရဲခါကြတော့သူ့ရဲ့တဘာဝဘာလဲဆိုဘာလို့ပြောင်းနေရလဲဆိုတော့ तू ကသူ့ရဲ့မျိုးဆက်ကိုထိန်းထားခြင်းလို့ तू ကသူ့မျိုးဆက်ကိုများများကူးရင် तू ကများပွားမယ်ပေါ့နော်လူများများကိုကူးမယ် तू သူ့အကောင်ကြီးများပွားမယ်ဆိုပြီးတော့ तू ကဟိုကူးဆက်များအောင်လုပ်ထားတာဒါပေမဲ့လူတွေကသူကတတ်မပစ်ချင်ဘူးတဘောကလူတွေတည်သွားရင်သူကူးဆက်စရာမရှိတော့ဘူးเนาะမရှိတော့သူ့ရဲ့ဒီgeneration ကြီးကြာအောင်ဆိုပြီးတော့သူကမြန်မြန်ကူးဆက်မြန်မယ်နောက်ပြီးအသေးပြောက်နေအောင်ဒါသူ့ရဲ့တဘာဝသူ့ရဲ့အသက်ရှင်တန်ရေးပေါ့သူ့မျိုးဆက်ပြန့်ပွားအောင်လုပ်ထားတာအဲ့တော့နောက်ဒီတိုင်းသူ့ဒီတဘာဝအတိုင်းသွားမယ်ဆိုရင်တော့နောက်ထပ်ပြီးပေါ်လာမယ် variant မျိုးကွဲတွေကဒီတိုင်းပဲဖြစ်ဖို့များတယ်ဒါပေမဲ့เนาะဒါပေမဲ့စိုးရင်ဆရာကခုနဆရာပြောခုနပြောသလိုပေါ့နော်ဟိုပြင်းထန်တဲ့
ိုးကွဲတွေများပေါ်လာမလားဆိုတာဒါသိပ္ပံပညာရှင်တိုင်းကစိုးရင်နေတဲ့အချက်ပေါ့နော်အကုန်လုံးပေါ့တကဘာလုံးလဲစိုးရင်နေတာပါပေါ်လာရင်တော့သိကြောက်ဖို့ကောင်းတယ်နော်ဟိုဘာကြီးကတခါလဲဟိုအသေးပြောက်တွေအများများမှာအခုကတော့အသေးပြောက်နည်းလာပြီ Omicron တက်ပဲအဲတန့်သွားရင်တော့ကောင်းတယ်ပေါ့နော်